Google ရှိသုံးပြီးတော့မှဒီမှတ်ပုံနဲ့နံပါတ်တို့ IC တို့ barcode လေးနဲ့ပြအောင်ဘယ်လိုလုပ်မလဲဆိုတာဒီဗီဒီယိုလေးမှာကြည့်လိုက်အောင်နော်ဟုတ်ပြီ equation ချမယ်ပထမဆုံးပြီးတော့ concatenate ဆိုတဲ့ function လေးသုံးရမယ်ပြီးတော့ open parenthesis ပြီးတော့ double quotation mark ပြီးရင် asterisk sign လေးကိုနှိပ်မယ်ပြီးတော့ double quotation mark comma ပြီးတော့ဒီ cell ကို click လုပ်မယ်ပြီးရင် comma double quotation mark asterisk double quotation mark close parenthesis ရပြီ enter နှိပ်ချလိုက်ပါကျွန်တော် font size ကြီးထားလို့အကြီးပေါ်နေကိစ္စမရှိဘူးအဲဒီ font ကိုနောက်တစ်မျိုး barcode font လေးပြောင်းပေးရမယ်ဒီ library barcode ဆိုရယ် font လေးပြောင်းရမယ်ကျွန်တော်ကတော့ edit လုပ်ပြီးသားမို့လို့ဘယ်လို edit လဲဆိုတာကျွန်တော်ပြမယ် edit mode ကိုနှိပ်လိုက် edit mode font ကိုနှိပ်မယ်ပြီးတော့ဒီ search bar မှာဒီနာမည်လေးနဲ့ရိုက်ရှာလိုက် library barcode ဟုတ်ပြီအဲ့ဒါပြီး okay ကိုနှိပ်ရပြီဟုတ်ပြီအဲ့ဆိုတော့ font လေးချိန်လိုက်မယ်အဲ့ဆိုရင် barcode လေးရတော့ပါပြီအားလုံးလိုက်လို့ကြည့်ပါရမ်းလွယ်ပါတယ် Thanks for watching. See you on this video. Please subscribe for more videos. Thank you.